အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်တို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းရဲ့အကြောင်းအရာကတော့ပရိသတ်ကြီးများအတွက်ယနေ့မှမုံမြတ်လာတဲ့ကွယ်လပ်ဖြစ်အလူလေးကိုထပ်မံပြုလုပ်လိုက်တဲ့တရုတ်ဆောင်နိုင်ရှင်မြို့ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့နိုင်ရှင်မြို့ကတော့ပရိသတ်တို့ရဲ့အချစ်တော်အမ
ဒီနေ့မှာလည်းနိုင်ရှင်မျိုးကတော့မုံမြလာတဲ့လာစဉ်တူတန်းနဲ့ကွက်လက်ဖြစ်အလူလေးတစ်ခုကိုပြုလုပ်ခဲ့ပြန်ပါတယ်။ အလူလေးကတော့မျက်စိတူလိုအပ်နေတဲ့သူတယောက်အတွက်မျက်စိတူလူထမ်းပေးခဲ့ပြီးအလူငွေပါလူထမ်းပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးရဲ့နှမ်းရှင်မျိုးရဲ့မုံမြလာတဲ့အလူတနာလေးကိုပရိသတ်တွေလည်းတအားခေါ်ဆိုပေးခဲ့ကြပါအောင်နော်။